ဓမ္မတရားတော်ရရှင်များမင်္ဂလာပါမိဘများအတရားအစီအစဉ်မှလိုက်လိုက်လဲလဲကြိုဆိုပါရယ်သင်ဘဝမှာဝီယောဒီဖြစ်စေတဲ့ဓမ္မချမ်းပိုက်တွေမတဲခွဲတဲ့အကြောင်းအရာတွေဂါဂနာနာပိုင်းခြားနားလည်ခြင်းနဲ့နှုတ်ကပတ်တော်တွေရှိမယ်ဆိုရင်ဒီဗီဒီယိုမူရင်း channel ဒါမှမဟုတ်ရင် page မှာ comment ရေးမိထားနိုင်ပါတယ်အနေနဲ့အမြန်ပြန်လည်ဖြေကြားပေးမှာဖြစ်ပါတယ်မင်းများသူရဲ့နာမည်နဲ့တကွပေါ်ပြဖြေဆိုသွားမှာမို့နာမည်မထည့်သေးလို့ပါကကြိုတင်စီပေးပါရန်မြစ်တာရက်ခံပါတယ်။ဟုတ်ကဲ့အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်တယ်။ဒီကနေ့ဖျားသခင်ရဲ့ပို့ဆောင်မှုကြောင့်မိဘများအတဲရအစီအစဉ်လေးကျွန်တော်တို့စတင်ပြီးတော့ပြုလုပ်သွားမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့မိခွန်းကိုမေးသွားတော့သူကတော့ကုစောတူဖြစ်ပါတယ်။သူ့အနေနဲ့ဘယ်လိုမိခွန်းမျိုးမေးတယ်လဲဆိုတဲ့အခါမှာဖျားသခင်ကိုလူတွေကကောင်းကြီးပေးလို့ရပါသလားတဲ့။သူ့ရဲ့မိခွန်းလေးကတော်တော်လေးစိတ်ဝင်စားစရာကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ပုံမှန်အားဖြင့်ကျွန်တော်တမန်ကျမ်းစာကြည့်တဲ့အခါမှာဘုရားသခင်ကကလေးငယ်တွေကိုကောင်းကြီးပေးတာတွေယေရှုကကလေးငယ်တွေကောင်းကြီးပေးတာတွေတွေ့ရတယ်ပြီးတော့ယေပရဟိတ်တွေအနေနဲ့လူတွေကိုကောင်းကြီးပေးတာတွေတွေ့ရတယ်မိဘတွေအနေနဲ့ကိုယ့်ရဲ့ကလေးတွေကိုကောင်းကြီးပေးတာတွေ့ရတယ်ဆိုတော့ကျွန်တော်တို့တခါတလေဘုရားသခင်ကိုလူတွေကကောင်းကြီးပေးတဲ့ပုံစံမျိုးနဲ့ပြောတတ်တဲ့အခါကျတော့ဒါဟာဘယ်ကလာတာလဲပါဘာကြောင့်လဲဆိုတာနော်ဒါကိုစောထူးရဲ့မိခွန်းဖြစ်ပါတယ်မိခွန်းရှင်ကိုကျေးဇူးတင်တယ်အချာတော်ရရှင်များရှိခဲ့မယ်ဆိုရင်မိမိရဲ့ဆိုင်ရာမိကွန်းတွေလည်းမေးလို့ရပါတယ်နော်ဆိုတော့ဒီဟာလေးဖြေဖို့အတွက်အရင်ဆုံးကျွန်တော်ကျမ်းစာကြည့်တဲ့အခါမှာခုနကပြောတဲ့ကျမ်းချက်အတိုင်းပဲတငယ်တွေပေါ်မှာဖရာသခင်ကလက်တော်ကိုတင်ပြီးတော့မြစ်တာပို့ဖို့အတွက်မိဘတွေကခေါ်လာတဲ့အကြောင်းမိဘတွေကကလေးတွေကိုကောင်းကြီးရစေခြင်းတဲ့အခါမှာခရစ်တော်စီကိုခေါ်လာပြီးကောင်းကြီးပေးတဲ့အကြောင်းပြီးတော့ကျွန်တော်တို့တောလေယာကျမ်းအခန်းကြီး6အငယ်24ကိုဖတ်မယ်ဆိုရင်ကောင်းကြီးပေးထားတဲ့ထာဝရဘုရားသခင်တင်တို့ကိုကောင်းကြီးပေး၍စောင့်မပါစေသောထာဝရဘုရားသည်တင်၌မျက်နာတော်အလင်းကိုလွတ်၍ဂယုနာကျေးဇူးပြုပါစေသောထာဝရဘုရားသည်တင်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောဆိုပြီးတော့ယေပရဟိတ်တွေအနေနဲ့တိုင်းသူပြည်သားတွေဒါမှမဟုတ်လူမျိုးတွေဣသီလလူမျိုးတွေကိုကောင်းကြီးပေးတဲ့အကြောင်းလည်းတွေ့ရပါတယ်ဒီဟာတွေကြည့်ချင်းအဖြစ်လူသားအချင်းချင်းကောင်းကြီးပေးတာတွေတွေ့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာမိခွန်းထုတ်เสียတကူကတော့ထာဝရဘုရားကိုကောင်းကြီးပေးကြလောလို့ပြောတဲ့အခါမှာเนาะကောင်းကြီးပေးကြလောလို့ပြောတဲ့အခါမှာဒါဘယ်ကလာတဲ့စကားလဲပေါ့เนาะကျွန်တော်တမန်ကျမ်းစာထဲမှာအနည်းဆုံးချိန်ပေါင်း30ကျော်40နီးပါးရှိပါတယ်ဒါပေမဲ့ကျွန်တော်ဒီမှာတချို့ကိုတော့ကျွန်တော်လက်ရွေးစင်ထားထားတယ်အဲ့ဒီမှာတရ3ခုမြောက်သောစာလံကိုဖတ်မယ်ဆိုရင်ဘုရားကိုကောင်းကြီးပေးတဲ့အကြောင်းပြောင်းများစွာရေးထားပါတယ်ဘယ်လိုရေးထားလဲဆိုတော့ထာဝရဘုရားကိုကောင်းကြီးပေးကြလောတဲ့ငါ့အုံငါ့ဝိညာဉ်နဲ့ထာဝရဘုရားကိုကောင်းကြီးပေးကြလောငါအထက်မှာရှိသမျှတို့တန့်ရှင်းသောနာမကိုကောင်းကြီးပေးကြလောတဲ့အုံငါ့ဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးကြလောအငယ်20မှာထိုတကူကြီး၍နှုတ်ကပတ်တော်တန်ကိုနားထောင်လေအမိန့်တော်တိုင်းဆောင်ရွက်သောကောင်းကင်တမန်တို့ထာဝရဘုရားကိုကောင်းကြီးပေးလောအော်လူကပဲကောင်းကြီးပေးတာမဟုတ်ပဲနဲ့ဖခါကိုကောင်းကင်တမန်တွေကကောင်းကြီးပေးတဲ့ပုံစံမျိုးနဲ့ရေးထားပါတယ်ဒါဟာ King James Version ဒါ King James Version လို့ခေါ်တဲ့အင်္ဂလိပ်စကားကနေကြည့်မယ်ဆိုရင်တော့bless the lord ဘောနော် bless the lord ဆိုတဲ့ဖခါကိုကောင်းကြီးပေးပါဆိုတဲ့စကားသုံးလုံးထားပါတယ်ဒါပေမဲ့ဒီနောက်ပိုင်း translation တခြား translation တွေက bless the lord ဆိုတဲ့စကားထက်သူတို့အသုံးပြတဲ့စကားက praise the lord ဆိုတဲ့စကားလုံးပြန်သုံးလာကြပါတယ်ဆိုလိုတဲ့သဘောကဒီသူ့ရဲ့မူရင်းဝါဟာရကိုကြည့်တဲ့အခါမှာဖခါကိုကောင်းကြီးပေးပါလို့ရေးထားလို့ရတယ်လို့မျိုးပဲတစ်ချိန်တည်းမှာပဲဖခါကိုရှင်းမွန်းပါဆိုတဲ့စကားလုံးကိုသုံးလုံးထားတာတွေ့ရတယ်အော်ဒီစကလုံးသုံးလုံးတိုင်းမှာလူတွေရဲ့ရှိနေရမယ့် position အခြေအနေလေးကဒူးထောက်နေတဲ့အခြေအနေလေးဖြစ်တယ်လို့လဲ God question ဆိုတဲ့ဟိုတမန်ကျမ်းစာမေးဖြေလှုပ်လှိမ့်ရှိတဲ့လူတွေကပြောပါတယ်ဆိုလိုတဲ့သဘောကဖခါကိုကောင်းကြီးပေးတယ်ဒါမှမဟုတ်ဖခါကိုချီးမွမ်းတဲ့အခါမှာဒူးထောက်တဲ့အနေအထားလေးကိုလည်းပေါ်ပြထားတာတွေ့ရတယ်ဒီတော့ကျွန်တော်တို့အခုလူသားတွေကလူသားအချင်းချင်းကောင်းကြီးပေးတဲ့အခါမှာရောကျွန်တော်တို့တကယ်ပဲဖခင်အလူကိုကောင်းကြီးပေးလို့ရသလားဆိုတော့ကျွန်တော်တို့လူတွေကိုကောင်းကြီးကိုယ့်ရဲ့သားသမီးတွေကိုတော့ကောင်းကြီးပေးလို့ရရင်ရမယ်ဒါလည်းကိုယ့်သားသမီးကမလိမ္မာဘူးဆိုရင်ကိုယ်ဘလောက်ပဲကောင်းကြီးပေးသူတို့ကောင်းကြီးရမှာမဟုတ်ဘူးဒီတော့ကျွန်တော်တို့ရောကောင်းကြီးပေးပိုင်ခွင့်ရှိလားဆိုတော့ပေးပိုင်ခွင့်ရှိတယ်ဒါပေမဲ့ကျွန်တော်တို့တကယ်ပဲကောင်းကြီးပိုင်ပြီးတော့ကောင်းကြီးတကယ်ပေးလို့ရသလားဆိုတဲ့အခါမှာကျွန်တော်တို့မှာရှိတာတော့စေတနာနဲ့ဟောဒီအရာအတွက်ဖြစ်စေခြင်းတဲ့ဟိုအရာပဲရှိတယ်တကယ်တမ်းကောင်းကြီးပေးနိုင်တဲ့အစွမ်းကကျွန်တော်တို့မှာမရှိပါဘူးနောက်ဆိုရင်ဒီလူသားချင်းချင်းကောင်းကြီးပေးတာရောဘာအကျိုးရှိလဲဆိုတော့ဒါဟာเนา
ဟိုသူတို့ရဲ့အနာဂတ်မှာဘုရားသခင်စီမှာအလိုက်တဲ့သဘောမျိုးလည်းဖြစ်နိုင်တယ်လို့ဘုရားကောင်းကြီးပေးဖို့တောင်းခံပေးတာလည်းဖြစ်နိုင်တယ်။ဒါပေမဲ့ဘုရားနဲ့ပတ်သက်ရင်တော့ဘုရားကိုကောင်းကြီးပေးတယ်လို့ပြောတဲ့အခါမှာဘုရားကိုဒီတိုင်းအတလွတ်ကောင်းကြီးပေးလိုက်တာထက်စာရင်ဘုရားကဘုရားကိုချီးမွမ်းတဲ့သဘောမျိုးကိုဒီကျမ်းကပို့ပြီးတော့ဆိုလိုတယ်ဆိုတာကိုနားလည်သိချင်ပါတယ်။ဒီတော့ကျွန်တော်အနေနဲ့အတူပြန်ပြောရမယ်တူချုံပြန်ပြောရမယ်ဆိုရင်ဘုရားသခင်ကိုကောင်းကြီးပေးလို့ဆိုတဲ့စကားလုံးကကျမ်းစာထဲမှာအများကြီးရှိတယ်30ကျော်40နေပါရှိတယ်။ဒါပေမဲ့ဒီကျမ်းစာတွေကဘုရားကငါတို့ကောင်းကြီးပေးမှဘုရားကောင်းကြီးရမယ်ဆိုတဲ့သဘောကိုပြောတာမဟုတ်ဘူး။ဘုရားဟာကျွန်တော်တို့ကိုကောင်းကြီးပေးသောအရှင်ဖြစ်တယ်။အဲ့ဒါကြောင့်အဲ့ဒီဘုရားကိုချီးမွမ်းပါဆိုတဲ့သဘောမျိုးကိုပို့ပြီးတော့ပုံဆောင်တာဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့တော်ရရှင်နော်ဆရာကိုစောကိုကျွန်တော်ပြောချင်တယ်တခြားနားထောင်တဲ့လူတွေလည်းအကျိုးရှိမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ဒါဒီတော့နောက်ထပ်မေခွန်းတစ်ခုကိုချက်ချင်းသွားလိုက်ချင်ပါတယ်အဲ့ဒီမေခွန်းကတော့နော်ဖျားနောင်တရတယ်ဆိုတာဘာလဲဆိုတော့မေခွန်းကိုတော်ရရှင်ဆရာမထရေစီမေးထားတာဖြစ်ပါတယ်နော်ဆိုတော့ဖျားနောင်တရတယ်ဆိုတာလူတွေနောင်တရတာနဲ့အတူတူပဲလားဆိုတော့မေခွန်းဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အနေနဲ့ဒီမေခွန်းလေးကတော်တော်လေးစိတ်ဝင်စားစရာကောင်းတယ်လို့ပဲထပ်မှန်ပြီးတော့ဖြေချင်းပါတယ်။ဘာကြောင့်လဲဆိုတော့ဒီအတုံးနှုံးကလည်းတမာကျန်းစာထဲမှာအတုံးနှုံးထားတာကျွန်တော်တို့တွေ့ရပါတယ်။ဘုရားသခင်ရဲ့နောင်တနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပောက်ကျန်ခိုင်း6ငယ်6မှာကလေးကစတွေ့ရတာဖြစ်ပါတယ်။ကပောက်ကျန်1နှစ်မှာဖန်ဆင်းခြင်းတွေ့ရတယ်၊3မှာလူသားကြရှုံးခြင်းတွေ့ရတယ်၊4မှာညီအကိုတွေတတ်လာကြတယ်၊5မှာဆိုရင်တော့အာဒံရဲ့အမျိုးနွယ်အကြောင်းရေးလာတယ်၊6မှာဆိုရင်တော့ကဘာကြီးမှာလူတွေအပြစ်ပြုတ်တဲ့အကြောင်းဖျားသားတွေနဲ့လူသမီးတွေနဲ့ကြိုက်တယ်လို့ဆုံးဖက်ပြီးတော့လောကကြီးမှာအပြစ်နဲ့ပြေဆုံးပြီးတော့ဒူးစိုက်နဲ့ပြေဝတဲ့ကဘာကြီးဖြစ်တဲ့အကြောင်းအဲ့ဒီအခြေအနေပေါ်မှာဘုရားသခင်ကအငယ်6မှာမြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူ၏ကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ဆိုပြီးတော့ရေးထားပါတယ်အလားတူပဲယေရမိ26:3900ခန်းကြီး27ငယ်15ယောလာ23တွေမှာဖခင်နောင်သားရတဲ့အကြောင်းတွေရေးထားတာကျွန်တော်တွေ့ရတယ်ဒီတော့တမာကျန်းစာထဲမှာရှိတဲ့နောင်သားကဘယ်လိုဖြစ်ပြီးတော့လူတွေရတဲ့နောင်သားကဘယ်လိုဖြစ်ပြီးတော့ဖခင်ရတဲ့နောင်သားကဘယ်လိုဖြစ်တယ်လဲဆိုတာအနေငယ်ပြောပြမယ်ပထမဆုံးအနေနဲ့လူတွေရတတ်တဲ့နောင်သားဆိုတာကနော်ကျွန်တော်အခုသိနေတဲ့နောင်သားကဝမ်းနဲ့ပူဆွေးတာကျွန်တော်မြန်မာနိုင်ငံမှာဆိုရင်ဆယ်တန်းရဲ့စာအုပ်ထဲမှာစကားပြေစာအုပ်ထဲမှာရေးထားတဲ့ခက်စစ်လေးတခုကျွန်တော်ဖွင့်ချင်တယ်။နောင်တဆိုတာပြုတင့်တွေကိုမပြုတင့်တွေကိုပြုမိတဲ့ဖြစ်ချင်းလို့မှပူပန်ခြင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဒီတော့ပြုတင့်တွေကိုမပြုမိတာနောင်တဒါမှမဟုတ်ရင်လည်းမပြုတင့်တွေကိုပြုတာကနောင်တဆိုကြတဲ့ကဒါကဒီနောင်တရဲ့ခက်စစ်ရဲ့အဖွင့်ကိုကျွန်တော်ကြည့်မယ်ဆိုရင်ဒါကဖျားရတဲ့ဒီမှာတော့စကလုံးကနောက်တဖြစ်နောက်တရဖြစ်နေတယ်เนาะကျွန်တော် copy paste လုပ်လိုက်တဲ့အခါမှာအဲ့ဒီနောက်တရဖြစ်နေတော့နောင်တရဖြစ်ရမယ်เนาะမြန်မာစကလုံးတိုက် typing မှာတာဖြစ်တယ် okay ဆိုတော့ကျွန်တော်တို့အနေနဲ့ဒီနေရာမှာကြည့်တဲ့အခါမှာလူတွေရတဲ့အမျိုးအစနဲ့တူမတူကျွန်တော်ပြန်ပြီးတော့ခွဲခြားဖို့လိုအပ်တယ်ဆိုတော့များသောအားဖြင့် Christian တွေကသူတို့နောင်တရတယ်ဆိုတော့သူတို့ငိုကြွေးတာဝမ်းနဲ့ပူဆွေးတာဒါကိုသူတို့နောင်တရတယ်လို့ထင်နေတာဖြစ်ပါတယ်အဲ့မဲ့တမာကျန်းစာကိုတေချာကြည့်တဲ့အခါမှာဟေဘရဲလို့ဖြစ်စေဂရိလို့ဖြစ်စေတေချာကြည့်တဲ့အခါမှာနောင်တဆိုတဲ့အရာကဝမ်းနဲ့ချင်းနဲ့တော့ဆိုင်ပါရဲ့ဝမ်းနဲ့ချင်းနဲ့ဆိုင်တာတဲ့ဆုံးဖြတ်ချက်နဲ့ပို့ပြီးဆိုင်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဆိုလိုတဲ့သဘောကမိုက်တားမိုက်နောင်တကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်တားငယ်လေးဟာအဖေစီကနေအဝေးဆုံးနေရာထွက်သွားပြီးတော့သူဝက်စာကျွေးနေတဲ့အချိန်မှာသူနောင်တရသွားတယ်အဲ့ဒီနောင်သားရတဲ့အတွက်သူလုံနေတဲ့အလုတ်ကိုစွန့်ပစ်ပြီးတော့အဖေးစီဥတီပြီးတော့ပြန်လာတယ်ဆိုတော့သူ့ရဲ့အခြေအနေကနေလုံးဝပြောင်းပြန်လန့်ပစ်ပြီးတော့သူအဖေးစီပြန်လာတာဖြစ်တယ်ဒါကိုတမာကျန်းစာကနောင်သားရတယ်လို့ခေါ်တာဖြစ်တယ်ဆိုတော့ဒီဟာကသူ့သားကဝမ်းနဲ့လုံငိုချင်မှငိုနေမယ်ပူဆွေးချင်မှပူဆွေးနေမယ်ဒါပေမဲ့လည်းအရေးကြီးတာကတမာကျန်းစာပြချင်တဲ့နောင်တတရားကအခုလုံနေတဲ့အလုတ်မကောင်းတဲ့အတွေးမကောင်းတဲ့အလုတ်မကောင်းတဲ့အမှုအရာတွေအပြစ်တွေအကုန်လုံးကိုစွန့်ပစ်ပြီးတော့အဖြစ်စီပြန်လာတာကိုတမာကျန်းစာကနောင်တလို့ခေါ်တာဖြစ်တဲ့ဒီတော့စစ်မှန်သောတမာကျန်းစာရနောင်တဆိုတာကဟိုပူပန်ယုံမဟုတ်ပဲနဲ့
လုံးဝဆုံးဖြတ်ချက်ချပြီးတော့ပြောင်းလဲပြစ်တာကိုပြောတာဖြစ်တယ်။အာချစ်မိတ်ဆွေတို့တင်းတို့အနေနဲ့ဘဝမှာနောင်တအချိန်ချင်းရဘူးသလား။အဲ့ဒီနောင်တအချိန်ချင်းရတယ်ဆိုတဲ့အရာကမလုံတဲ့နဲ့ဟာကိုလုံမိလိုက်ပြန်ပြီးလုံလိုက်ပြန်ပြီးလုံလိုက်အဲ့ဒီအတွက်နောင်တအချိန်ချင်းရတာလား။တမာကျန်းစာလာနောင်တဆိုတော့လုံးဝဆုံးဖြတ်ချက်ချပြီးမလုံတော့တာကိုပြောတာဖြစ်တယ်ဟုတ်ပြီဒီတော့ကျွန်တော်တို့တမာကျန်းစာရဲ့အနက်ကိုလည်းကျွန်တော်တို့သိသွားပြီလူတွေဖြစ်တတ်တဲ့ခက်စစ်ကိုလည်းကျွန်တော်တို့သိပြီပြုတင်တွေကိုမပြုမိမပြုတင်တွေကိုပြုမိတဲ့ဖြစ်ချင်းလို့မှပူပန်ခြင်းဆိုတဲ့စကလုံးဖြစ်တယ်ဒီစကလုံးတွေကျွန်တော်တို့မှရှိနေပြီးဒီလိုသိနေတဲ့အခါကျတော့ဖယားကဖန်ဆင်းတော်မူတာကိုနောင်တရတာပဲဖြစ်ဖြစ်သူ့ရဲ့လူတွေနဲ့ပတ်သက်ပြီးနောင်တရတာပဲဖြစ်ဖြစ်သူ့မှရေးလာတဲ့အခါမှာတမာကျန်းစာကိုရေးလာတဲ့အခါမှာဖယားကရောလူတွေလိုပဲကျွန်တော်တို့လိုပဲအချိန်လွန်မှပူပန်တာလားဆိုတာကျွန်တော်တို့စဉ်းစားစရာဖြစ်လာပါတယ်ဒီနေ့မှာဖယားရဲ့ဖြစ်ချင်းကိုကျွန်တော်တစ်ခါပြန်ပြီးစဉ်းစားသင့်ပါတယ်ဖယားဖြစ်ချင်းထဲမှာဖယားကနေရာတကာမှာရှိနိုင်တဲ့ omnipresent လို့ခေါ်ပါတယ်ပြီးတော့ omniscience လို့ခေါ်တဲ့အရာခတ်သိမ်းကိုသိတော်မူသောဖယားဖြစ်ပါတယ်ဒီကနေ့မိတ်ဆွေတင့်စိတ်ထဲမှာဘာတွေးနေသလဲဆိုတာလည်းဖယားသိပါတယ်သူသိတဲ့အခါမှာလဲကုန်လုံးရဲ့စိတ်ထဲမှာရှိတဲ့အကုန်လုံးတည်ပြီးတော့ချိန်ထဲမှာတည်နေကြိုးပြီးတော့လည်းတည်ထားတယ်ဆိုတဲ့အရာပဲဖြစ်ပါတယ်စိတ်ဝင်စားစရာတော်တော်ကောင်းပါတယ်အဲ့ဒီတော့ဖျားအတွက်အတစ်သော information ဆိုတာမရှိဘူးဥပမာဒီကနေ့ကျွန်တော်ဟာဖျားကိုအရန်ဆက်ကတ်တဲ့သူဆိုပါစို့ဒါပေမဲ့နောက်နှစ်မှာကျွန်တော်ဖျားကိုပြစ်ထားပြီးတော့ကျွန်တော်ဟာတောက်စားမူးရစ်ပြီးတော့လောကီအရာတွေကြီးနေပဲပျော်ပါမယ်ဆိုတာလေအော်ဖြစ်ခဲ့မယ်ဆိုရင်ဖယားကတာကိုကြိုတင်တိထားတယ်ဒီတော့ဖယားကကျွန်တော်ကိုကြိုတင်တိတဲ့အတွက်ကြောင့်ဒီကနေ့ကျွန်တော်ဖယားအမှုဆောင်ပြီးတော့ဒီကနေ့ကျွန်တော်လုံမိတဲ့အဖြစ်တွေအတွက်ကျွန်တော်နောင်တရပြီးတော့ဖြစ်စေကျွန်တော်ဝမ်းနည်းပြီးတော့ဖြစ်စေဖယားကိုကျွန်တော်ငိုကြွေးခေါ်တဲ့အခါမှာဖယားကနောက်10နှစ်မှာနောက်10နှစ်မှာကျွန်တော်ဖြစ်မဲ့ဟာကိုကြိုတင်တိတဲ့အတွက်ကြောင့်အဲ့ဒီဖြစ်မဲ့ဟာကိုကြည့်ပြီးတော့မင်းအခုလုံမနေပါနဲ့ကွာမင်းနောက်ငါးနှစ်လောက်ဆိုမင်းငါ့ကိုစန့်ကျင်မဲ့လူပဲဆိုတော့နောက်ငါးနှစ်မှာဖြစ်ပြမဲ့အကြောင်းရယ်နဲ့ဘုရားသခင်ကကျွန်တော်တို့ကိုမဆက်ဆံဘူးဘုရားသခင်ကလောလောလတ်လတ် on the spot အခုလောလောလတ်လတ်ကျွန်တော်ဖြစ်နေတဲ့အကြောင်းအရာနဲ့ကျွန်တော်ကိုဘုရားဆက်ဆံတယ်အဲ့ဒါကြောင့်အခုကျွန်တော်နောင်တရရင်နောက်10နှစ်မှာနဲ့ငါ့ကိုပြန်ပြီးစန့်ကျင်မဲ့လူပဲဆိုပြီးတော့အခုနောင်တရတဲ့ဟာခွင့်မလွတ်ပဲမနေဘူးဒီလိုပဲအခုစိုးနေတော့လဲပဲနောက်တစ်နှစ်မှနောက်လမှတင်ဟာလုံးဝဖယားကိုဆက်ကတ်တဲ့အသက်တာနဲ့အသက်ရှင်မယ်ဆိုတော့လေဖယားကြိုတင်တည်တယ်အဲ့ဒီတော့အခုလောလောဆယ်တင်စိုးနေတဲ့ဟာကဲစိုးပါစေကွာနော်နောက်လဆိုရင် तू ကောင်းလာမှာပဲလို့ဖယားမှာအဲ့ဒီစိတ်မရှိဘူး on the spot အဲ့ဒီနေရာမှာပဲဖယားသခင်ကတင်စိုးနေတယ်ဆိုရင်ဖယားကတင့်အတွက်ဝန်နေတယ်တင်ကိုတမာတရားလမ်းထဲမှာအမြဲတမ်းသွေးဆောင်ခြင်းတယ်ကျွန်တော်ကိုးကွယ်တော့ဖယားကအဲ့လိုဖြစ်တယ်ဒီတော့ပြောခြင်းတဲ့သဘောကဖယားသခင်ကနောင်တရတယ်လို့ပြောတဲ့အခါမှာလူတွေနားလည်နိုင်တဲ့အတုံးအနှုံးကိုသုံးပြီးတော့ဖယားကလူတွေဒီလိုဖြစ်သွားတာကိုဝမ်းနည်းတဲ့အကြောင်းကိုပေါ်ပြတာဖြစ်တယ်နောင်တဆိုတာတော့ကျွန်တော်ခုနပြောပြီးသားတိုင်းပဲအော်မလုတ်တဲ့ဟာကြီးကိုသွားလုံမိတဲ့အတွက်ကြောင့်နောင်သားလို့ပြောတဲ့အခါဖယားကလူကိုဖန်ဆင်းလိုက်တာကိုအော်ငါဖန်ဆင်းလိုက်တာမားလီစွာကွာငါအရင်တော့မဖန်ဆင်းလိုက်ရင်ကောင်းသားပဲဆိုတဲ့သဘောမျိုးမဟုတ်ပဲねလူဖန်ဆင်းပြီးတော့လူကအပြစ်လုပ်တဲ့အခါမှာ on the spot အရန်ဝန်းနေတာကိုဖယားကပေါ်ပြတာဖြစ်တယ်အဲ့ဒါကြောင့်ဖယားသခင်ကနောင်သားရတယ်ဆိုတာလူတွေနားလည်တဲ့အတုံးအနှုံးနဲ့သုံးတာဖြစ်ပြီးတော့ဖယားသခင်ကကြိုတင်တည်တော်မူသောဖယားဖြစ်တော်လဲပဲအဲ့ဒီအချိန်အဲ့ဒီအခါမှာဝမ်းနည်းစရာရှိတယ်ဆိုရင်လည်းဝမ်းနည်းပေးတယ်။ဩကျွန်တော်တို့ကိုအားပေးစရာရှိရင်လည်းအားပေးတယ်။ချီးကျူးစရာကောင်းကြီးပေးစရာရှိရင်လည်းကောင်းကြီးပေးတဲ့ဖယားဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်အနေနဲ့ဖယားသခင်ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့တမာကျန်းစာကဖယားရဲ့နောင်တနဲ့ပတ်သက်ပြီးတော့ဘယ်လိုရေးထားသလဲဆိုတဲ့အခါမှာဒေါ်လေကျန်းခိုင်း23ငယ်ဆက်ကိုပါဖယားသခင်ဤမူတာစကားပြောအပ်သောငါလူဖြစ်သည်မဟုတ်နောင်တရက်အပ်သောငါလူသားဖြစ်တော်မူသည်မဟုတ်ဆိုပြီးတော့နောင်တရတတ်တဲ့လူတွေလိုစိတ်ပြောင်းတတ်တဲ့လူတွေလိုမဟုတ်ပါဘူးလို့တမာကျန်းစာကပြောထားပါတယ်ဖယားသခင်ကသူ့စိတ်ကမပြောင်းဘူးမနေ့ယနေ့နောင်မပြောင်းလဲတဲ့ဖယားဖြစ်တယ်
ဲ့ဒီအတွက်တင့်ကိုကဲတင်ဖို့အတွက်သူဆုံးဖြတ်ထားပြီးသားအဲ့ဒီအတွက်သူဘယ်တော့မှပြောင်းမှာမဟုတ်တယ်လို့ဟုတ်ကဲ့ဖရာသခင်ကမနေ့ယနေ့နောင်မပြောင်းလဲတဲ့ဖရာဖြစ်တယ်လို့ဖရာသခင်ကနော်သူပြုမဲ့အရာအတွက်နောင်တာမရှိဘူးပြောချင်တာကကောင်းတဲ့လူကိုကဲတင်ခြင်းရဖို့အတွက်ကောင်းတယ်လို့မျိုးဆိုးတဲ့လူကိုငရဲဖို့ဖို့အတွက်သူနောင်တာရမှာမဟုတ်ဒါပေမဲ့အဲ့ဒီငရဲဖို့တဲ့အချိန်မှာဖရာသခင်ကတိတ်ပျော်နေတယ်ပျော်နေမယ်လို့တော့မထင်မိနဲ့အဲ့ဒီ on the spot ဖရာကဝန်းနေလိမ့်မယ်ဖရာကဝန်းနေတယ်ဆိုတဲ့အခါမှာလူသားတွေလိုနောင်တရပြီးစိတ်ပြန်ပြောင်းဖို့မဟုတ်ပါဘူးလို့ကျွန်တော်အနေနဲ့ဒီတမာကျန်းစာရီအဖြစ်ဖော်ပြပေးခြင်းနဲ့ကျန်တဲ့တခြားမိကွန်းတွေရှိမလားမသိဘူးကျွန်တော်အနေနဲ့ live မှာကြီးရှုနေတဲ့လူတွေရဲ့မိကွန်းရှိမရှိကျွန်တော်ချက်ပေးပါမယ်တကယ်လို့များရှိခဲ့မယ်ဆိုရင်ကျွန်တော်အနေနဲ့ပြန်ပြီးဖြေချလို့ရအောင်ကျွန်တော်အနေနဲ့ chain နာမင်းတော့မင်းလောက်ရှိပါသေးတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ခဏလေးတစ်ချက်ကြည့်ပါမယ်โอเคလူသားတွေကမြောက်ကနေဖြစ်တယ်ဆိုပြီးပြောကြပါတယ်အဲ့ဒါဟုတ်ပါသလားသိပ္ပံပညာရှင်တွေကဘယ်လိုနည်းနဲ့မြောက်ကနေလူဖြစ်တယ်ဆိုတာဘယ်လိုနည်းနဲ့သူသေတနာပြုပါသလဲဆရာတဲ့ဟုတ်ပြီဒါကတော့သောသားရှင် not to give for မေးထားတဲ့မိကွန်းဖြစ်ပါတယ်ဒါကဒီကနေ့ကျွန်တော်မေးစီချင်တဲ့မိကွန်းနဲ့ direct အချိုးကြပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီကနေ့တမာကျန်းစာရဲ့အမှန်ကန်မှုကိုပြောမှာဖြစ်တဲ့အတွက်ကြောင့်ဒါဟာအင်မတန်မှဒီနေ့ကျွန်တော်တို့ဖြည့်တင့်တဲ့မိကွန်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မှအချိန်ကဟိုဟာအမင်းနဲ့ပဲကြံတော့တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီမိကွန်းလေးကိုနောက်တစ်ပတ်ရွှေ့ပြီးတော့ပြန်ပြီးတော့ဖြည့်ပေးမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ပတ်အတွက်ကျွန်တော်တို့ရဲ့မိကွန်းတွေအမျိုးအစားတွေကတော့ဘယ်လိုအမျိုးအစားဖြစ်မလဲဆိုတော့စာတမန်ကိုဖန်ဆင်းခြင်းနဲ့ပတ်သက်တဲ့အကြောင်းအရာเนาะဖယားစာတန်ကိုဖန်ဆင်းပြီးတော့ဖယားသခင်ကစာတန်ကိုဖန်ဆင်းတာမားသလားစာတန်ကိုဖန်ဆင်းဖယားသခင်ကစာတန်ကိုဖန်ဆင်းသလားဒါမှမဟုတ်ရင်ဖယားသခင်ကမကောင်းမှုကိုဖန်ဆင်းသလားမကောင်းမှုဘယ်ကစတယ်လဲဆိုတာလာမယ့်အပိုက်ရဲ့မိကွန်းအဓိကမိကွန်းဖြစ်ပါတယ်ဒါပေမဲ့တမန်ကျမ်းစာတွေကရှိတဲ့ဟာကြိုက်တဲ့ဟာမေးလို့ရပါတယ်ကျတော့အနေနဲ့စူးစားပြီးတော့အသက်နိုင်ဆုံးအကောင်းဆုံးဖြစ်ကြသွားပြီပါခင်ဗျာ။ကျေးဇူးတင်ပါတယ်။သို့ဖြစ်ရွယ်ယုံကြည်ခြင်းသည်ကြားနာခြင်းအပြင်ဖြစ်ကြားနာခြင်းသည်လည်းဘုရားသခင်၏စကားတော်အပြင်ဖြစ်။တမန်တရားကိုလည်းသိကြသဖြင့်သူတရားသည်သင်တို့ကိုလွန်လည်မည်။ကောင်းကင်နှင့်မီးခြင်းမတည်တော့လည်းငါစကားသိလိမ့်မည်။နားရှိသောသူမိဒီကကြားပါစေ။